hammer တော့ပူလို့နေလို့ရတယ်ပေါ့နော်အဲ့လို hammer တော့ပူလို့လေတီထိုးတီး73အကွက်ပေါ့နော်ဒီမှာ73 12 17ပေါ့နော်အမှ3နှစ်1အဲ့လိုတခါတည်းဘရိတ်လေးနေပေါ့နော်အဲ့လိုအတန်ရှင်မဆွဲဘူးတခါတည်းတီးချလိုက်တာ